mingla ba dine tin be ma ga do grade 9 mathematics 1 tin cha atwet ti ye akhan 6 le chin gan 6 tatama 4 ye number 3 shin pya ma phit par de a lo le chin gan 6 tatama 4 ye number 3 ga lu nge ta u ti hle lo ywe myit ko san tet ya 22 mile khyi ko 9 nai twa ya i a pyan twin ye song phit tet phit 3 nai yi da cha i ye ngain twin tu ti ta nai yi mai mi mya lo nai tani ရေစီးနှောင်းတနာယီမိုင်မီများဖြစ်သည်။ဒါဆိုရင်ဒီမှာဆရာမတို့ကမေကွန်းကနှစ်ခုရှိတယ်နော်။ရေငြိမ်မှလည်းဘလောက်လှော်နိုင်လဲမေးတယ်။နောက်ကရေစီးနှောင်းလည်းမေးတယ်။ဒါဆိုဒီလိုမျိုးမေကွန်းနှစ်ခုဆိုရင်ဒါမတိကဲနှလုံးပါညီမျှချင်းလို့ကိုယ်နားလဲရမယ်နော်။အဲ့တော့ဆရာမတို့ဘလိုမျိုးလဲအရင်ဆုံးစပြီးစဉ်းစားမယ်။ဒါစဉ်းစားပုံပေါ့။ပုံမှန်တိုင်းပဲစဉ်းစားမယ်။ဆရာမတို့ကရေငြိမ်နှောင်းနေရေစီးနှောင်းနေကိုတည်မယ်။ကဲစတည်မယ်ဆရာမတို့ကရေငြိမ်နှောင်းညီမျှချင်း H မှန်ဖြစ်ပါစေ။ရေစီးနှုံးဒီမဲ့ y မှန်ဖြစ်ပါစေ။ရေငြိမ်နှုံးနဲ့ရေစီးနှုံးတူ y ဆိုလို့ရှိရင်ဒါစဉ်းစားတာနော်။ကျမတို့ကိုကြိုက်တယ်ဟိုရေဆံဖြစ်ဖြစ်ရေဆုံဖြစ်ဖြစ်ကိုနှစ်သက်တဲ့ဟာကိုအရင်ကြိုရှာလို့ရတယ်။ကျမတို့ဆရာမကရေဆံကိုအရင်ရှာလိုက်တယ်။အဲ့တော့ရေဆံရဲ့တနာရင်သွားနှုံးလို့ခြင်းနဲ့ဆိုရင်နော်ငြိမ်အနှုတ်စီဒါကတော့မှားလို့မရဘူး။ကျမတို့ရေဆံဆိုရင်ငြိမ်အနှုတ်စီပဲဖြစ်ရမယ်။ငြိမ်အနှုတ်စီဆံတာမှလို့အနှုတ်ဖြစ်ကြမယ်။ပြီးတော့ငိမ့်ဆိုတာကရေငိမ့်နှုံးကိုပြောတာဆိုတော့ h - c ဆိုတာကရေစီးနှုံးကိုပြောတာမဟုတ်လို့ y ဒါကြောင့်သူက h - y မိုင်အခုဆရာမကရေဆံကိုစပြီးတော့တွက်နေပြီမဟုတ်လို့အခုဆရာမဆက်ပြီးတော့ဆက်တွက်မယ်ရေဆံမစဉ်းစားမယ်ရေဆံနဲ့ပတ်သက်ရင်ပုံအောင်ပြန်ကြည့်မယ်အော်ပုတ်စာပြန်ကြည့်မယ်ဒီမှာမြစ်ကိုစံတက်ရဆိုတာအဲ့ဒါရေဆံကိုပြောတာစံတက်တာရေဆံရေဆံကဘယ်နှနိုင်လဲ9နိုင်သွားတာဘယ်လောက်ရောက်လဲဆိုတော့20မိုင်ရောက်တယ်ဒါကြောင့်မို့လို့ရေဆံ9နာရီတွင်သွားတော့ခရီးညီမချင်း22မိုင်ရပြီနော်ဒါဆိုရင်ကျမတို့ဒီရေဆံကိုသွားတဲ့ကြာချိန်နဲ့ရတယ်နောက်ကရေဆံရဲ့သွားနှုံနဲ့သိသွားပြီ x - y ပြီးတော့ရေဆံရဲ့ခရီးလည်းသိတယ်ဆိုရင်ပုံသင်နည်းကနှုံရဲ့ကြာချိန်ရဲ့မြောက်ခရီးအကွာဝေးနဲ့ညီတယ်ဆိုတော့နှုံကဒီမှာကျမတို့ရေဆံကိုပြောနေတာနော်အဲ့တော့ရေဆံနှုံကိုထည့်မယ် x - 1ကြာချိန်ကြတော့ရေဆံရဲ့ကြာချိန်က9နာရီဆိုတော့9ထည့်မယ်ခရီးကွာဝေးက27အဲ့တော့ထည့်လိုက်တော့ h - 1 into 7 equal to 21ပေါ့ဒါအောင်ဆက်ရှင်းမစုံဒါ equation 1ဆိုပြီးတော့ဖြစ်လာမှာပေါ့နော်ဟုတ်ပြီဒါတော့ဒါပြန်ပြီးတော့မေကွန်းပြန်ဖတ်ပြတာခုနကကျမတို့စဉ်းစားတာနော်ရေဆံကိုစဉ်းစားပြီးသွားပြီဒီတစ်ခါဆရာမကရေစုံအတွက်စဉ်းစားမယ်အဲ့တော့မေကွန်းကိုပြန်ဖတ်မယ်လူငယ်တဦးသည်လှေလော်၍မြစ်ကိုစံတက်ရာ22မိုင်ခရီးကို9နာရီသွားရ၏စံတက်တာနော်ဒါရေဆံအပြန်တွင်ရေဆုံဖြစ်သည့်ဖြင့်3နာရီသာကြာရဲဆိုတော့ရေဆုံကဘယ်လောက်ပဲကြာလဲ3နာရီဒါဆိုကိုကနားလည်ရမှာကရေဆုံ3နာရီယူသူခရီးဘယ်လောက်သွားခဲ့လဲဆိုရင်22မိုင်သွားတယ်လို့နားလည်ရမယ်နော်အဲ့ဒီ22မိုင်ခရီးကိုသူကပထမတော့ကစံတက်တော့9နာရီကြာတယ်စုံစင်းတော့3နာရီပဲကြာတယ်လို့ပြောတာဆိုတော့ကခရီးကတော့22မိုင်ပဲနော်အဲ့တော့ကျွန်တော်ရေငြိမ်တွင်တူသည်တနာယီမိုင်မီမြလော်နိုင်တနည်းရေစီးနှုံးတနာယီမိုင်မီမြဖြစ်တဲ့နည်းဆိုတော့ကျွန်တော်စဉ်းစားလိုက်မယ်ပုံမှန်တိုင်းပဲရေငြိမ်နှုံး x မှန်ဖြစ်ပါစေရေစီးနှုံး y မှန်ဖြစ်ပါစေပြီးတော့ကျွန်တော်ခုနကတော့စဉ်းစားခဲ့တာကရေဆံအတွက်ဒီတစ်ခါမှကျွန်တော်တို့ကရေစုံအတွက်စဉ်းစားမယ်ဒါကြောင့်မို့လို့ရေစုံတနာယီသွားနှုံးကိုလိုချင်နေဆိုရင်တော့ငြိမ်အပေါင်းစီရေငြိမ်နှုံးနဲ့ရေစီးနှုံးနဲ့ပေါင်းပြရမယ်ဒါကြောင့် x + y မိုင်ပြီးတော့ရေစုံနဲ့ပတ်သက်တာကကျွန်တော်တို့ခုနပုတ်စာဖတ်ခဲ့တယ်ရေစုံဒီဘလောက်ကြာလဲ3နိုင်ကြာတယ်3နိုင်ကြာတဲ့အခါမှာခရီးအကွာဝေးဘလောက်ရောက်ခဲ့လဲဆိုရင်22မိုင်ကိုရောက်တာနော်ဒါကြောင့်မလို့ရေစုံ3နိုင်ရင်တွင်သွားတော့ခရီးညီမချင်းက22မိုင်ဒါဆိုရင်ရေစုံနဲ့ပတ်သက်ရင်ကြာချင်းဆိုတဲ့နိုင်လည်းရှိတယ်သွားနှုံလည်းရှိတယ်ခရီးအကွာဝေးလည်းရှိတယ်ဆိုတော့နှုံရဲ့ကြာချင်းရဲ့မြောက်ရင်ခရီးအကွာဝေးနဲ့ညီတယ်ဒါကြောင့်မလို့နှုံးနေရာမှာ x + 1ထည့်မယ်။ကြာချိန်နေရာမှာ3ထည့်မယ်။ခရီးကွာဝေးက27ဆိုတော့ဒါကိုဆက်ရှင်းမယ်ဆိုရင် equation 2ရမယ်။ဒါကျွန်တော်တို့စဉ်းစားနေတာပဲရှိသေးတယ်။အဲ့တော့ equation 1ရခဲ့ပြီ equation 2ရခဲ့ပြီဆိုရင်တော့ဆက်တွက်မယ်ဆိုရင်တော့ကိုလိုချင်တဲ့ဒီအက္ခရာဖြစ်တဲ့ h dy ကိုရခဲ့မယ်။ရခဲ့မယ်ဆိုရင်တော့ h ရမယ်ဆိုရင်ရေငြိမ်နှုံးရမယ်။ y ရမယ်ဆိုရင်ရေစီးနှုံးရမယ်။ဒါဆိုရင်သူလိုချင်တဲ့အဖြေလည်းရပြီပေါ့။အဲ့တော့ကျွန်တော်စဉ်းစားပြီးခိုင်းနော်။ကျွန်တော်နောက်တစ်ခါမှကျွန်တော်တို့အချောတက်တော့မယ်။ကဲအဲ့တော့ကျွန်မမေကွန်းကိုပြန်ပြီးတော့ဖတ်တော့ဦးနော်ဒါနားလဲပဲတခါကျွန်မအချော့တွက်မယ်အဲ့တော့ဘယ်ဟာစတွက်မလဲဆိုရင်ကျွန်တော်တီပဲရေငြိမ်နှုံးညီမချင်း h ဖြစ်ပါစေရေစီးနှုံးညီမချင်း y ဖြစ်ပါစေအဲ့ဒီနော်ပြီးရင်ကျွန်မတို့ကိုနှစ်သက်တဲ့ရေဆံဖြစ်ဖြစ်ရေစုံဖြစ်ဖြစ်ကိုနှစ်သက်တော့အရင်ရှာလို့ရတယ်ဒ
မရဆရာမကရေဆန်ဆက်ရှာမယ်ရေဆန်တနိုင်သွားနှုံးငိမ့်အနှုတ်စီးဆို x - y - အဲ့တော့ရေဆန်ကဒီမှာဆန်တက်တာเนาะအဲ့တော့9နိုင်27မှာရောက်တယ်ဒါကြောင့်မို့လို့ရေဆန်9နိုင်တွင်သွားသောခရီးညီမြချင်းဟာ27မှာဒါဆိုရင်နှုံးအမြောက်ကြာချင်းညီမြချင်းခရီးกว่าဝေးဆိုတော့ထည့်လိုက်မယ်နှုံးနေရာမှာ x - 1ကြာချင်းရ9နိုင်ခရီးกว่าဝေးက27အဲ့ဒါဒီ9လေးကသွားစလိုက်မယ်เนาะအမြောက်ဆိုတော့ဒီ27ကိုသွားစမယ်ဆိုရင်9တက်လီ9ဟုတ်တယ်เนาะ9 3လီ20နဲ့1ဆိုတော့ x - 1 equal to 3ဆိုပြီးရတာပေါ့အဲ့ဒါ equation 1ဒါရေဆန်အတွက်တော့ပါတာနောက်တစ်ခေါက်မှာဆရာမကရေဆုံအတွက်တော့မယ်အဲ့တော့ရေဆုံတနိုင်သွားနှုံးဝငိမ့်အပေါင်းစီအဓိကဒီမှာအပေါင်းဖြစ်ကမယ်မှားလို့များရေဆုံဆိုအပေါင်းဖြစ်ကမယ်เนาะx + y - အဲ့ဒါရေဆုံက3နိုင်ရွင်သွားတော့ခရီးက27မိုင်ဒါဆိုရင်နှုံးအမြောက်ကြာချင်းကခရီးกว่าဝေးဆိုတော့နှုံးနေရာမှာ x + 1ထည့်မယ်ကြာချင်းနေရာမှာ3နိုင်ထည့်မယ်ခရီးกว่าဝေးက27ဒီမှာလည်းအဲ့လိုပဲစားလိုက်မယ်3တလီက3 3ခဏလီက27ဒါဆိုရင်ဒီမှာတို့က x + 1 equal to 7ဆိုတော့ equation 2ရတယ်ဒါဆိုရင် equation 2ခုရပြီဆိုရင်အဲ့ဒီ equation 2ခုရှင်းလိုက်မယ် equation 1က x - 1 equal to 3equation 2ဆိုပြီးတော့မျှားလေးထိုးပြီးတော့ပြန်ရေးမယ် x + 1 equal to 7ပြီးတော့မြင်းဆွဲမယ်ကျမတို့ဒီနေရာမှာ -1 နဲ့ +1 ကခြေလို့ရတဲ့အတွက်ကြောင့်စာရေးရင်ပေါင်းတော်လို့ရေးမယ်ဒါဒီတိုင်းကိုခြေလို့ရလို့ပေါင်းတော်လို့ရေးတာเนาะအဲ့တော့ပေါင်းတော်လို့ရေးလိုက်မယ်ဒါဆိုရင် h နဲ့ h နဲ့ပေါင်းတော့ 2h ရမယ် -1 နဲ့ +1 နဲ့ခြေွားတယ်39ရပေါင်းတော့10ရတယ်ကိုလိုချင်တာက h ဆိုတော့ဒီနှစ်ကသွားစားလိုက်မယ်ဆိုရင် h equal to 5ဆိုပြီးတော့ရမယ်ဒါက h တောင်မို့ရပြီဆိုရင် y မှကျန်တော့တယ်ဒါကြောင့်မို့ကျမတို့ကx equal to 5ကို equation 2တွင်အစားသွင်းတော့ဒီမှာကျောင်းသားက2မှာမသွင်းဘဲနဲ့1မှာသွင်းလိုက်ရတယ်ကိုကြိုက်တဲ့နေမှာသွင်းလို့ရတယ်ဆရာမ2မှာအစားသွင်းလိုက်တယ်ဒါ equation 2ကဒီရဆိုတော့ဒီ h နေမှာ5သွင်းမယ်ဆိုတော့5 + 1 equal to 7 y ကိုလိုချင်တော့9သွားနှုတ်မယ်ဆိုရင်နောက်ဆုံး y တန်ဖိုး2ရတယ်ဒါဆိုရင် x ကို y ကိုရပြီဆိုရင်ဖြည့်ထုတ်လို့ရပဲထို့ကြောင့်ရေငိမ့်နှုံးညီမချင်း9မိုင်ရေစီးနှုံးညီမချင်း2မိုင်ဘာကြောင့်လဲဆိုတော့ x ကဘာလဲရေငိမ့်နှုံးဆိုတော့9မိုင် y ဆိုတာကရေစီးနှုံးဆိုတော့အဲ့ဒါ2မိုင်ဖြစ်တာပေါ့